အားလုံးပဲမင်္ဂလာပါရှင်မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့2024ရွေးကောက်ပွဲမှာ Trump အပြတ်အသက်အနိုင်ရပြီးဘာတွေဆက်ဖြစ်လာမလဲဆိုတဲ့သတင်းနဲ့အတူတတိထားကြရမယ့် Macro Bitcoin ရောင်းအားတွေဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စီစဉ်တင်ဆက်သူကီကီပါပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့2024ရွေးကောက်ပွဲမှာ Trump အပြတ်အသက်အနိုင်ရပြီးဘာတွေဆက်ဖြစ်လာမလဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ United States ရဲ့48ယောက်မြောက်သမ္မတကတော့ Donald Trump ဖြစ်လာပါပြီ။ရွေးကောက်ပွဲမတိုင်ခင်ကကြိုတင်ခံမှန်းခဲ့ကြတဲ့အတိုင်းအပြတ်အသက်အနိုင်ရခဲ့တာဖြစ်ပြီး Trump တယောက်ဖော်ချင်တော်ချင်းပေးထားခဲ့တဲ့ကတိတွေကြည့်ဖို့ပဲလိုပါတော့တယ်။တခြားမူဝါဒရေးရာဥပဒေရေးရာကိစ္စတွေမသွားခင်သမ္မတဖြစ်ခြင်းမှာပဲ US SEC Securities and Exchange Commission ရဲ့ဥက္ကဋ္ဌ Greg Gensler ကိုအလုပ်ဖြုတ်ပစ်မယ်ဆိုတဲ့ကတိတည်မလားဆိုတာစိတ်ဝင်စားစရာပါ။လောလောဆယ်မှာတော့ Crypto Market ကြီးတစ်ခုလုံးစိမ့်လန်းဆိုပြနေပြီး Bitcoin ဟာလည်း $75.3K ဆိုတဲ့အမြင့်ဆုံးဈေးအသစ်တစ်ခုကိုရောက်သွားနိုင်ခဲ့ပါတယ်။ Bitcoin နဲ့အပြိုင်လိုက်တက်နေတာကတော့ Donald Trump ထောက်ခံသူ Elon Musk ရဲ့တော့ခွေသားလေးဖြစ်ပြီး $0.21 အထိတက်သွားခဲ့ပါတယ်။အကြောင်းကတော့ Donald Trump လက်ထက်မှာ Elon Musk ဟာသူ့ဘာသာနာမည်ပေးထားတဲ့ DOGE Department of Government Efficiency အစိုးရအလုပ်ဒေသလုံးမလုံးဆောင်ကြည့်မဲ့ဌာနတစ်ခုကိုဦးစီးခွင့်ရကောင်းရသွားနိုင်ပါတယ်။ DOGE ဆိုတဲ့နာမည်ဟာလည်းတော့ကိုမပါအောင်ဆွဲခေါ်ထားတာဖြစ်တာကြောင့် Donald Trump အနိုင်နဲ့အတူတော့ဟာစိလိုက်တက်နေတာလို့ယူဆနိုင်ပါတယ်။နောက်ထပ်စိတ်ဝင်စားစရာတစ်ချက်ကတော့ Donald Trump နိုင်မယ်ဆိုပြီးကြိုတင် Hawking ထုတ်ထားနိုင်ခဲ့တဲ့ Crypto လောင်စာ website Poly Market ပေါ်မှာသမ္မတလောင်းအသစ်ကိုလောင်းထားသူတွေကလည်းဒေါ်လာမီလီယံနဲ့ချီနိုင်သူတွေနိုင်ကုန်ကြတယ်လို့ဒေါ်လာမီလီယံနဲ့ချီရှုံးသူတွေရှုံးကြတဲ့အချက်ပါဒီချက်ကမှတယောက်ဆိုရင်လွန်ခဲ့တဲ့12နာရီကျော်ကမှ Finance ထဲကနေ USDC 5 million အထိထုတ်ပြီး Kamala Harris ဘက်ကနေလောင်းခဲ့တာကြောင့်အခုဆိုဒီရက်မပြေခင်မှာပဲဒေါ်လာ5 million ရှုံးသွားတာကလည်းသင်ခန်းစာယူစရာလောင်းကစားဥပမာတစ်ခုပါပဲအရင်က Elon Musk တို့အပါအဝင်အမေရိကန်ပြည်သူတော်တော်များများခါတူတူဖြစ်ခဲ့ကြပြီးမှသမ္မတသက်တမ်းနောက်တစ်ချိန်အတွက်ပြန်ရွေးကောက်ခံခဲ့ရတဲ့ Donald Trump ရဲ့သမ္မတသက်တမ်းဟာလည်းအတော်လေးစိတ်ဝင်စားဖို့ကောင်းမှဖြစ်ပြီးဘလို့အဖြစ်အပျက်တွေဖြစ်လာမလဲဆိုတာကြိုတင်ခံမှန်းဖို့ခက်ပါတယ်။ Trump ဟာစီးပွားရေးပိုင်းမှာတော့ Elon Musk တို့လိုဘီလီယံနာတွေရဲ့အကြံတွေနဲ့ပံ့ပိုးမှုတွေနဲ့အတော်လေးကိုတွန်းတိုက်လှုပ်လာနိုင်ပြီး Cryptocurrency တွေကိုလည်းစီးပွားရေးရဲ့အစိပ်အပိုင်းတစ်ခုအဖြစ်တွင်ကျဲအသုံးချကောင်းချလာနိုင်ပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းလူမျိုးကြီးဝါဒဖြစ်တဲ့ Trump ဟာရွှေပြောင်းနေထိုင်သူတွေနဲ့ USA ကနေအခုအညီရယူနေရတဲ့နိုင်ငံတွေအတွက်ရန်သူတော်ဖြစ်လာနိုင်ပါတယ်။မြန်မာ့ပြည်သူဒေါ်လာရေးဟာလည်းအရင်တည်းက USA ကနေအခုအညီကြီးမားမားရထားတာမျိုးမရှိပေမဲ့ Trump လက်ထက်မှာတော့နှိုးဤဆောင်မှာကျင်းအောင်မရှိတာမျိုးတွေကြုံလာရနိုင်တယ်လို့မူဝါဒအပြောင်းအလဲတွေနဲ့အတူထိထိရောက်ရောက်ပံ့ပိုးမှုတွေရလာတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တတိထားကြရမယ့် Macro Bitcoin ရောင်းအားတွေဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ Trump အနိုင်နဲ့အတူ Bitcoin ဈေးဟာအမြင့်ဆုံးဈေးအသစ်တစ်ခုရောက်နိုင်ခဲ့ပေမဲ့သတင်းကောင်းရဲ့နောက်မှာသတင်းဆိုးတစ်ခုရှိနေပါတယ်။ Macro Exchange ဟာသူတို့ရဲ့ user တွေစီကိုပြန်ပေးဖို့အတွက်$2.2 billion ပို့ Bitcoin တွေထပ်ရွှေ့နေပြီးတော့ OKX နဲ့ B2C2 တို့စီကို$20.13 billion ပို့အထိရွှေ့ထားပါတယ်။ Macro Buy Wallet ထဲမှာလည်း$810 million ပို့ Bitcoin တွေကျန်နေသေးပြီးတော့ဒီ Bitcoin တွေဟာလည်းမကြခင်အချိန်အတွင်းမှာပဲ user တွေစီကိုရောက်သွားတော့မှာပါ။ Macro user တွေဟာလည်းသူတို့ပြန်ရတဲ့ Bitcoin တွေကိုအလုံးအရင်းနဲ့ထုတ်ရောင်းတာမျိုးမရှိသေးပဲဈေးအတက်တွေမှာပဲဖြည်းဖြည်းချင်းမြင့်ရောက်နေတဲ့သဘောမျိုးရှိပါတယ်။တကယ်တော့အခုချိန်မှာ Bitcoin အရော်ရတဲ့သူတွေကတော့စနေတာကာလအတွင်းမှာ$8,500ရာခိုင်နှုန်းအထိတက်သွားခဲ့တဲ့ Bitcoin ရဲ့တန်ဖိုးကြောင့်ထိပေါက်တယ်လို့ဖြစ်နေမှာဖြစ်ပြီးအချိန်ကြာလေ Bitcoin ကတန်ဖိုးပိုရှိလာလေဆိုတဲ့အယူအဆဟာသူတို့အတွက်တော့အတော်လေးမှန်နေနိုင်တာကြောင့်အလုံးအရင်းလိုက်တခါတည်းရောင်းလိုက်တာမျိုးတဲ့အတက်တွေမှာအမျက်ကိုဖြည်းဖြည်းချင်းယူတာမျိုးကပိုကောင်းတဲ့နည်းဗျူဟာတစ်ခုဖြစ်နေနိုင်ပါတယ်။ထုတ်ရောင်းအားတွေကအနေနဲ့အများရှိနေအောင်မှာဖြစ်လို့တတိထားပြီးအယောင်အဝယ်လုပ်ကြတင်ပါတယ်။ဒါကတော့မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။